ကျွန်တော်တို့ဒီဇိုင်းအတွင်းနဲ့ဒေါက်တာဝီမြေကန်ပြူကာကွယ်ရေးလုပ်ငန်းများကိုတန်းတိုက်ဆောင်ခြင်းရေလွဲကတိုက်ဆောင်ခြင်းများပြုလုပ်ခဲ့ရမှာတမန်ဒီဇိုင်းအသင်းရဲ့နေရာနှစ်ခုမှာဆောင်ရွက်ခဲ့ပြီးယခုမြေရေမြင့်တက်ချိန်မှာစောင့်ကြည့်ကအဆင်ပြေလာပါကလာမယ့်ပန်းနာနဲ့ကန်ပြူကာကွယ်ရေးလုပ်ငန်းများမှာရေဒီဇိုင်းအသစ်ကိုအသုံးပြုသွားမယ်လို့ရေးရေးမြင့်နဲ့မြေချောင်းများဖွ
ဒီကံပြုကာကိုရေလုံငန်းတွေမှာအောက်ခြေဖောင်ဒေးရှင်းတွေဒါအဓိကနော်ဖောင်ဒေးရှင်းမှာဟိုလာဒီဝိတ်ကောင်းကောင်းနဲ့အလေးချိန်ကောင်းကောင်းနဲ့နော်ဒီဇိုင်းကောင်းကောင်းနဲ့လုပ်ဖို့နဲ့နောက်သူ့အပေါ်မှာဒီစလုပ်ပေါ်မှာတင်တဲ့ဝိတ်ကိုတက်နိုင်ဆုံးရော့လေဒီကြောက်စီတမန်ရဲ့နော်ခန္ဓာရဲ့စတေဘယ်လတီပေါ့အဲ့ဒီဟာပိုကောင်းလာတယ်ဒီဇိုင်းတင်တဲ့ လုပ်ငန်းနှစ်နေရာစမ်းသတ်တာပေါ့နော်အဲ့ဒါအခုစမ်းသတ်ထားတဲ့ဟာကအခုဒီမိုးရေကြီးလာတဲ့အချိန်လေးရောလက်ရှိအချိန်လေးမှာသွားပြီးတော့စစ်ဆေးတဲ့အခါမှာတော်တော်လေးကောင်းမွန်တာတွေ့ရပါတယ်အဲ့တော့အဲ့ဒီဒီဇိုင်းကတော့ကျွန်တော်တို့ဒီခါတိုင်းဆိုရင်ဒီကြောက်စီတမန်လေးပေါ့တမန်မှာကျွန်တော်တို့ကကြောက်တုတပေကနေတပေခွဲအတွင်းဒါဒါလေးစီတာပေါ့နော်အဲ့ဒီသဘောတရားရောရှိဒါပေမဲ့အခုကစမ်းသတ်တ
Congress Bia gula, betul Muzia Congress Bia ambu bawa. Kalau jenar lo takut terbiasa terbiasa, cheese ada, leng bawa, no lock di nebo. Ayi cheese ada Congress Bia seni le. สองเมื่อทาราพิจารณาในห้องสกุลนักศึกษาเป็นอะไรมาได้ยินดีสุยาเพื่อยังบ่งวิพีแกนผิวกากรีสกุลเนียลูกเคเรนเนอร์อเมริกาบูรามยูเนียพยายามจะเชื่อว่าอันนั้นว่าสุสุบังนั่นเท่าต้องอยากจะคอนกรีตชีพอยู่เจ้าสิ่งที่มันด้วยจะติงงานของจะกงจามุชิกะจังตียาวเลย